အဲ့ဒီချိန်မှာပဲတောင်လန်းအပေါ်ကမြူတူတဲကနေအကောင်တကောင်တဖြည်းဖြည်းပေါ်လာတဲ့ခန္ဓာကိုယ်ကြီးမာပြီးလက်ထဲမှာတန်ချောင်းကြီးတစ်ချောင်းကိုပခုံးပေါ်တင်ထားတဲ့ခြေလမ်းတိုင်းကမြေပြင်ကိုအနှဲငယ်တုံစီတယ်အနီးရောက်လာတော့မှသိလိုက်ရတာသူ့မျက်နှာကဝက်မျက်နှာမျက်လုံးတွေကပင်ပန်းနေတယ်လို့ပဲရူခဲကမလုပ်ဘူးမျက်လုံးရွှေရောင်တွေကအဲ့ဒီသူကိုတိတ်တိတ်စိုက်ကြည့်နေတယ်ဒါဟာရန်သူလားမိတ်ဆွေလားအခုချိန်ထိမသိသေးဘူးဝက်မျက်နှာရှိတဲ့အဲ့ဒီသူကရက်လိုက်တယ်ရိုကက်ကိုမျက်စိမပြတ်စိုက်ကြည့်နေတယ်လက်ထဲကတန်ချောင်းကြီးကိုမြေပြင်ပေါ်ချထားလိုက်ပြီးအတန်ကိုနှိမ့်နှိမ့်နဲ့ပြောလာတယ်ရန်ရှာလာတာမဟုတ်ဘူးလမ်းရှာလာတာပါအတန်ထဲမှာအားနည်းမှုတစ်ခုရှိနေတယ်ဒါပေမဲ့မကြောက်ရွံ့မှုမပါဘူးရူခက်ကစကားမပြောသေးဘူးတောင်ဝေးကိုမမြောက်ဘူးမျက်လုံးတွေကအေးအေးဆေးဆေးပဲအချိန်ခဏလေးတွင်းမှာပဲလေထဲကတင်းမာမှုကနည်းနည်းလေးလျော့သွားတယ်နှစ်ယောက်လုံးကတိုက်ဖို့မဟုတ်ဘူးဆိုတာကိုတိတ်တိတ်လေးနားလည်လာကြတယ်လေတိုက်တန်ကြားထဲမှာနှစ်ယောက်လုံးတိတ်တိတ်လေးရက်နေကြတယ်ဝက်မျက်နှာရှိတဲ့သူကအသက်ရှူရှိုက်ပြီးအနှဲငယ်ပြုံးတယ်လို့လုပ်တယ်ငါနာမည်ပါကျဲတောင်လန်းတွေကိုတယောက်တည်းသွားနေရတာအရန်ပင်ပန်းလာပြီးသူ့လက်ကတန်ချောင်းကိုချုပ်ကင်ထားပြီးမဲ့ရန်လိုတဲ့ပုံစံမရှိတော့ဘူးရူခက်ကတောင်ဝေးကိုကင်ထားရင်တစ်ချက်သာခေါင်းညိလိုက်တယ်စကားတခုံးတောင်မပြောဘူးဒါပေမဲ့အဲ့ဒီခဏလေးမှာပဲရန်သူမဟုတ်တော့ဘူးဆိုတာကိုနှစ်ယောက်လုံးသိသွားကြတယ်လမ်းရှိတစ်လျှောက်ဒီနေ့ကစပြီးသူတို့တယောက်တည်းမဖြစ်တော့ဘူးဒီလိုနဲ့ပဲခီးဆက်ကြတယ်